Delivery van, design, where I mess was. Arazin, the gaga, yishi, toyame, and there's on no, don't need any, not need any, don't look jani or my solution, daga long air at trap, by sign PC, demuva, a low PC mure solution, or Pilare conjazi, the long to carry go, a donze, and in name a piavene, long air, fierce at saying ego, tevare, kuna by maro, a fierce ago, nankara as a slowly, covare. အဲ့တော့ဒါမျိုးပိုင်ဆိုင်ပစ္စည်းတွေဝယ်နေရမှာအတုံးစီးအနေနဲ့မပြတာကတော့ဟုတ်ပါပြီအချိန်ကြာလာလို့ရှိရင်ဒီစီးရင်ကြီးကမပြောင်းမလဲပဲနဲ့ရှိနေမှာလားဆိုတော့ကားကတုံးလို့ရှိရင်တုံးတော့တမိုးကရှော့နေအောင်ပါပဲအဲ့တော့ငါးနဲ့တုံးမယ်ဆိုလို့ရှိရင်လေအဲ့ဒီကားတံမိုးကိုငါးနဲ့စာအတုံးစီးကိုခွဲပြီးတော့ဘရိတ်ဒေါင်းချလိုက်တယ်ချလိုက်ပြီးတော့သက်ဆိုင်ရာကာလာရဲမှာအတုံးစီးအနေနဲ
depreciation တန်ဖိုး လျှောက် အတွက်တယ် လို့ ခေါ်ပါတယ် ဒီ ကားရဲ့ တန်ဖိုးက 3,000 လောက် တန်ဖိုးက လျှော့ သွားမှာပဲ ဖြစ်တဲ့အတွက်ကြောင့် ကားကို တန်ဖိုး လျှော့ ဇယိတ် အနေနဲ့ ဇယိတ် ပြန်ပြီးတော့ ချပြတာပါ အဲ့တော့ ကားကို မဝယ်ဘူး ငါးပဲ သုံးမယ် ဆိုရင် ဘာ ဖြစ်မလဲ ငါး သုံးမယ် ဆိုလို့ရှိရင် တော့ fair asset အနေနဲ့ မဟုတ်ဘဲနဲ့ ငါး ရန်က အတုံး ဇယိတ် expense တွေ ဖြစ်နိုင်ပါတယ် အဲ့တော့ အဲ့ဒီကားငါးကားကရော တလုံး တစ်ခဲတည်း ပေးလိုက်ရတာမျိုး ဥပမာ တလကို 3 သိန်းနဲ့ တနစ်စာ 36 သိန်း ကြိုပေးလိုက်ရတာမျိုး ဆိုရင် ဘယ်လို ဖြစ်မှာလဲ အဲ့လို ကြိုပေးရတာမျိုး တွေ အတွက် ဆိုင်ရာ ကာလမှာ စရင် ထည့်လို့ရအောင် ကြိုပေးငွေကို prepayment အနေနဲ့ စရင် မှတ်ထားလို့ရပါတယ် အဲ့တော့ဒီမှာ အသုံးအနှုန်း တစ်ခု ထွက်လာတယ် ဆိုင်ရာ ကာလ ဆိုတာက ဘာလဲ အဲ့တော့ ဆိုင်ရာ ကာလ ဆိုတာက ဒီလိုပါ ထားပါတော့ ဒီကားငါးကားက January 2022 ကနေပြီးတော့ December 2022 ထိ တနစ်စာ ကြိုပေးရတာ စရင်ပိတ်တာက June 2022 လကုန်မှာပိတ်တာဆိုလို့ရှိရင် 6 လစာပဲ အသုံးစရိတ် ကျန်တဲ့ 6 လစာက ကြိုတင်ပေး prepayment အနေနဲ့ စရင်ဖော်ထား အဲ့လိုမျိုးတွက်တာမျိုးပါ အဲ့တော့ ငွေကတော့ အကုန်လုံးပေးပြီးပြီ ဒါပေမဲ့ စရင်ကိုပဲ ခွဲပြီးတော့ဖော်ပြတဲ့သဘောပါ အဲ့လိုမျိုး ဆိုင်ရာ ကာလအလိုက် စရင်ခွဲပြတာကို အစင်းမှာ accrual basis နဲ့ စရင်သွင်းတယ်လို့ခေါ်ပါတယ် ဒါဆိုရင် prepayment နဲ့ပတ်သက်လို့ ဘယ်လို ခေါင်းစဉ်တွေရှိနိုင်လဲ ဆိုတော့ ဆိုင်ကန်းငါးကားတွေ ရုံးကန်းငါးကားတွေ ဒါတွေကလည်း ကြိုပေးရတဲ့နေချတွေရှိတဲ့အတွက်ကြောင့် prepayment အနေနဲ့ စရင်ရှိမှာပါ ပြီးတော့မှ သူ့သက်ဆိုင်ရာ ကာလအလိုက် အသုံးစရိတ် ပြန်ပြီးတော့ခွဲချတယ်ပေါ့ အဲ့တော့ အခု ပြောပြခဲ့တာက non-current assets or fair assets ရဲ့အကြောင်းနဲ့ prepayment တွေရဲ့အကြောင်းကိုချိန်ဆက်ပြီးတော့ပြောပြသွားတာပါ